Okay, အားလုံးပဲမင်္ဂလာပါခင်ဗျ။ဒီတစ်ခါတော့ကျွန်တော်တို့ Microsoft PowerPoint ရဲ့ user interface ကိုပြောပြပေးသွားမှာဖြစ်ပါတယ်။ဆိုတော့ user interface ဒီ Microsoft PowerPoint ရဲ့ user interface ကတက်ကြီးတော့ပြောနေစရာတော့မလိုပါဘူး။ဘာဖြစ်လဲဆိုတော့ဒီ Microsoft Word နဲ့ Excel ကိုသင်ပြီးပြီဖြစ်တဲ့အတွက်ကြောင့် user interface ကနည်းနည်းရင်းနှီးပြီးသားပေါ့နော်။ဒါပေမဲ့နည်းနည်းလေးကွဲတယ်ပြီးတော့ဒီ course တစ်ခုမှာတချို့တွေဆိုရင်ဒီ PowerPoint ကိုမလေ့ PowerPoint တစ်ခုပဲကိုလေ့လာပြီးတော့ဒီ Microsoft Word နဲ့ Excel တွေကိုမလေ့လာဘဲနဲ့ဒီတစ်ခုတည်းကိုလေ့လာနေတဲ့သူလည်းရှိမှာအဲ့ဒီအတွက်ကြောင့်ကျွန်တော်ဒီ user interface ကိုထည့်သွင်းပြီးတော့ video လုပ်ပေးရခြင်းဖြစ်တယ်ဆိုတော့ PowerPoint ကိုကျွန်တော်တို့တွားချရအောင် start menu ထဲကိုဝင်လိုက်ပါ start menu ထဲကနေကျွန်တော်တို့ပုံမှန်ဆိုတော့ဒီမှာ search လေးပါတယ်ပေါ့နော် Windows 10ကို2020 ထွက်တဲ့2021မှာထွက်တဲ့ 20H1 20H2 version တွေကတော့ဒီမှာမပါတော့ဘူးเนาะအဲ့မှာPOWER power ဆိုပြီးတော့ရေးလိုက်မယ်ဆိုရင်အမှာ power နဲ့ပတ်သက်တဲ့ဟာကြာလာပါလိမ့်မယ် PowerPoint ပေါ့နော် PowerPoint ဆိုတော့ဒီကောင်ကိုဖွင့်လိုက်ပါ right click နှိပ်ပြီးတော့ pin to test bar ဆိုရင်ဒီ test bar ပေါ်ကိုကြာလာပါလိမ့်မယ်ဒီ test bar ပေါ့နော်ဒီကောင်လေးကို test bar လို့ခေါ်ပါတယ်ဒါတွေဒီ software တွေကိုထားတာကို test bar လို့ခေါ်ပါတယ်that's when ကျွန်တော် pin ဒီ start မှာ pin ကိုထားတယ် pin ထားပေါ့နော်ဒီကောင်ဒီလိုထားချင်တော့ခုနကတော့အတိုင်းပဲPowerPoint မှာနေရာနေလုပ်လိုက်ပြီးတော့အမှာ start unpin လုပ်ကြည့်လိုက်မယ် unpin လုပ်လိုက်မယ်ဆိုရင်အမှာပျောက်သွားပါတယ်ဆိုတော့ pin ပြန်လုပ်ချင်start menu နေပြီးတော့ PowerPoint ပြီးရင်အမှာ start pin ပေါ့နော် start pinဆိုတော့ကျွန်တော်တို့ desktop ပေါ်မှာဒီ desktop ပေါ်မှာမြင်စေချင်တယ်ဆိုရင်တော့ဘယ်လိုထားမလဲဆိုတော့အရင်တော့ဆို Windows 7တွေမှာဆို right click နှိပ်ပြီးတော့ send desktop shortcut ဆိုပြီးပေါ်တယ်ပေါ့နော်အခုစမပေါ်တော့ပါဘူးနည်းနည်းလေးဒီ start menu မှာတိုက်တဲ့လောက်ကိုလိုချင်တဲ့လောက်အဲ့လိုထားလို့ရတဲ့အတွက်ကြောင့်ဒီထည့်မပေးတော့ဘူးပေါ့နော်ဆိုတော့ဟိုကမရမကထားချင်ဘယ်လိုထားမလဲPowerPoint ဒီကောင်ကိုနှိပ်လိုက်ပါပြီး open location file ကိုနှိပ်လိုက်ပါပြီးတော့အဲ့မှာPowerPoint shortcut ဒီမှာကြာလာပါတယ် right click နှိပ်ပြီးတော့ send to ကနေဘယ်ပို့မှာလဲ desktop shortcut ဒါဆိုရင်ပေးလိုက်မယ်control D ဒီကောင်လေးပါဒါဆိုရင် desktop ပေါ်မှာကိုကြိုက်တဲ့နေရာမှာထားလို့ရတယ်ပေါ့နော်ကျွန်တော်တို့မျက်စိရှုပ်တဲ့အတွက်ကြောင့်ဖြတ်လိုက်တယ် start menu မှာပဲထားလိုက်တယ်ဆိုတော့ဒီကောင်လေးကိုကြိုက်တဲ့နေရာကြီးဖွင့်ပါနော်ဒီကနေလည်းရှာလို့ရပါတယ်ဒီလိုရှာလို့ရတယ်ဒါပေမဲ့နည်းနည်းကြာနေမှာဆိုလို့ကျွန်တော်ဒီမှာထားလိုက်တယ်ဒီကောင်ဖွင့်လိုက်မယ်ဒါဆိုရင်တော့ PowerPoint 2019ကိုဖွင့်နေပါပြီဆိုတော့ new ကိုယူကြည့်လိုက်မယ် blank presentation ပေါ့နော်အမှာ theme တွေများရှိပါတယ်ကျွန်တော် blank ကိုယူလိုက်မယ်ဆိုရင်သူရဲ့ user interface ကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ထုံးစံအတိုင်းပဲကျွန်တော်ဒီကောင်ကို title bar လို့ခေါ်ပါတယ် title bar ပေါ့နော် title bar မှာနာမည် save မလုပ်ထားခဲ့သေးဘူးဆိုရင်တော့အမှာ presentation 1ဆိုပြီးတော့ပေါ်ပါတယ်ပုံမှန် word file ကတော့ဒီမှာဒီ document 1ဆိုပြီးတော့ပေါ်တယ်ပေါ့နော်ဒီ Microsoft Excel ကတော့သူကworkbook ဆိုပြီးတော့ workbook 1 workbook 2ဆိုပြီးတော့ရေးတယ်မနော် workbook 1 workbook 2ဒီ PowerPoint မှာတော့ presentation 1 presentation 2ဆိုပြီးတော့ပေါ်ပါတယ်ဒါကျွန်တော်တို့ save မလုပ်ခင်မှာပေါ့နော် save လုပ်လိုက်တယ်ဆိုတော့ကိုတင်ထားတဲ့အတိုင်းဒီမှာပေါ်လာမှာဖြစ်ပါတယ်ကိုကPowerPoint tutorial file lesson file ဆိုရင်ဒီမှာ PowerPoint lesson file ဆိုပြီးတော့ပေါ်ပါလိမ့်မယ်ဒါတော့ title bar ပေါ့နော်ဒီကောင်လေးကို quick access toolbar လို့ခေါ်ပါတယ်ဒီမှာရေးချင်မယ်နော် QUIC quick ဆိုတာလင်းမြန်လုပ်ရအောင်လို့ SCCESS tool bar လို့ခေါ်ပါတယ်လင်းမြန်နဲ့ access လုပ်ပေးနိုင်တဲ့ toolbar တစ်ခုလို့အမည်ရပါတယ်မြန်မာလိုပြန်ရင်ပေါ့နော်အမှာဒါ quick access toolbar ဒီမှာအများကြီးထားလို့ရပါတယ်ပုံမှန်ဆိုကျွန်တော်တို့ save လုပ်တာများတယ်အသုံးများတဲ့ဟာကိုကျွန်တော်ထားလေးရှိပါတယ်အမှာ undo redo တွေရှိပါတယ်ကိုကြိုက်တယ်လို့ customize ပြင်လို့ရတယ်ကျွန်တော် Microsoft နဲ့ဒီ Excel မှာ quick access toolbar setting တွေကိုမပြောပြခဲ့ဘူးပေါ့နော်ဒီ PowerPoint မှာတော့ကျွန်တော်အသေးစိတ်ပြောပြမယ်တကယ်လို့လေ့လာနေတဲ့သူဆိုရင်လည်းဒီအတူတူပဲပေါ့နော်ဒီကောင်ကိုဘယ်လို customize လုပ်မလဲMicrosoft Word နဲ့ Microsoft Excel မှာလည်းအတူတူပါပဲလုပ်နေရအတူတူပါပဲကျွန်တော်
အားရင်တော့ကျွန်တော်ဒီ Microsoft Word မှာနည်းနည်းကြံခဲ့တဲ့ဟာလေးတွေမပြောပြခဲ့တဲ့ဟာလေးတွေကျွန်တော်ထပ်ပြီးတော့ပြောပြပြီးတော့ဗီဒီယိုတင်ပေးသွားမယ်ဆိုတော့ဒါကတော့ quick access toolbar လို့ခေါ်တယ်ဒီကောင်ကြီးကိုဒီကောင်အားလုံးကို ribbon လို့ခေါ်ပါတယ် file လေးရှိတဲ့နေရာ home insert design ဒီအားလုံးရှိတဲ့နေရာ ribbon လို့ခေါ်ပါတယ်ribbon ribbon ပေါ့နော်အဲ့မှာဒီနေရာလေးကို up arrow လေးကိုနှိပ်ကြည့်လိုက်မယ်ဆိုရင်တော့collab the ribbon နဲ့အမှာ ribbon လို့ collab လုပ်မယ်လို့ပြောတာပါဒီကောင်အားလုံးကို ribbon လို့ခေါ်ပါတယ်ဆိုတော့ဒီကောင် home ရှိတဲ့နေရာပြီးတော့ home ပြီးတော့ insert design ဒါတွေကို tab လို့ခေါ်ပါတယ် tab ဘောနော် tab ဒါကို home tab လို့ခေါ်တယ် insert tab လို့ခေါ်တယ် design tab transition tab animation tab အဲ့လိုခေါ်ပါတယ် home tab မှာသက်ဆိုင်ရတယ်အများကြီးရှိတယ်ပေါ့နော်ပုံမှန်အဖြစ် home tab မှာဘယ် software မှာဆိုအသုံးများတဲ့ဟာတွေကိုထည့်လေးရှိပါတယ် font တွေ change တာတို့ဒီ design တွေလုပ်တာတို့ပြီးတော့ paragraph တွေ adjustment လုပ်တာတို့ alignment လုပ်တာတို့အကောင်လေးတွေကအများအားသုံးလေးရှိတဲ့အတွက်ကြောင့် home မှာအများအားဘယ် software မှာဆိုထည့်ပေးလေးရှိပါတယ်ဆိုတော့ကျွန်တော် file ထဲကိုသွားကြအောင် file tab ထဲကိုဝင်ကြအောင် file tab ထဲမှာကျွန်တော်အရင်တော့ဒါတွေမပြောပြခဲ့ဘူးပေါ့နော်ဒီတစ်ခါတော့ Microsoft PowerPoint မှာတော့ကျွန်တော်ပြောပြလိုက်မယ်အမှာတော့ဒီသင်ခန်းစာတွိုင်းနဲ့ဒါတွေတော့တည်ထားပေးသားပေါ့နော်account ထဲကိုတွားလိုက်မယ်ဆိုရင်ကျွန်တော်တို့ဘာတွေ့ရမလဲဆိုတော့အမှာ account user information တွေတွေ့ရမယ် user information မှာကျွန်တော်ကဒီ Microsoft account နဲ့ဒီချိတ်ဆက်ထားတဲ့အတွက်ကြောင့်ဒီမှာကျွန်တော်ရဲ့ Microsoft account လေး share ပေါ့နော် Microsoft account @outlook.com ဆိုပြီးတော့တွေ့ရတယ် Outlook mail ပေါ့နော်တခါလေးကြာရင်တို့နှစ်မျိုးနှစ်စားရှိပါတယ်ဒီနေရာမှာ @gmail @hotmail.com ဆိုပြီးတော့တွေ့ရလိမ့်ရှိပေါ့နော်ဒီကောင်ကျွန်တော်ချိတ်ဆက်ထားလို့ဒီလိုပေါ်တာပေါ့ပုံမှန်ဆိုရင်တော့ပေါ်မှာမဟုတ်ပါဘူးဒီမှာ product information တွေကျွန်တော် activation လုပ်ထားခဲ့တဲ့ဟာတွေကိုအဲ့မှာပေါ်ပါတယ်ဒီမှာတော့ account privacy ကတော့ပုံမှန်ပြောဆရာတော့အဲ့လောက်ကြီးမလုပ်ပါဘူးဘာဖြစ်လဲဆိုတော့ဒီ Microsoft account နဲ့ချိတ်ဆက်မှသာလေ privacy ကို manage setting ကိုလုပ်ပြီးတော့ဒီကိုယ့်ရဲ့ privacy ကို Facebook မှာ privacy ကိုဒီသူများတွေမမြင်အောင်လုပ်လို့ရတယ်လို့တရားနေလုပ်လို့ရတယ်ပေါ့နော်အဲ့မှာ office background ကတော့အဲ့မှာ spring ရှိတယ်အများကြီးရှိပေါ့နော်စကားဆိုရင်ဒီမှာဒါလေးပြောင်းသွားပါတယ်နားတော့တိတ်ပြီးတော့အရေးမကြီးပါဘူးရှိတယ်ဆိုတဲ့အကြောင်းကျွန်တော်ပြောပြတာပေါ့နော်ဆိုတော့အမှအရေးကြီးတာတော့ office theme ပါ office theme ဆိုတဲ့ညမှာကြည့်လိုက်မယ်အမှ colorful ရှိတယ်dark gray ရှိတယ် black ရှိတယ် white ရှိတယ်use the system ရှိတယ်ခုကျွန်တော်ကတော့ use the system ကိုရွေးထားတယ် use the system ဆိုတာတော့ကျွန်တော် computer ထဲမှာ color ချိန်တဲ့အတိုင်းပေါ့နော် theme ကိုချိန်တဲ့အတိုင်းသူကလိုက်ပြီးတော့ပြောင်းပေးတယ်ဆိုတော့ colorful လည်းအတူတူပါပဲ colorful လည်းဆိုတော့သူ Microsoft PowerPoint ကလုပ်ပေးထားတဲ့ color အတိုင်းထည့်ပေးတယ်ပေါ့နော်ပြီးတော့dark gray ဆိုတော့ကျွန်တော်မီးခိုးရောင်အနက်ရောင်နဲ့ပုံအောင်ပေါ့နော် graph scale dark gray ကိုလုပ်ချင်တယ်ဆိုရင်ဒီအမဲရောင်ကြီးဒီလုံးမဲတာတော့မဟုတ်ဘူးเนาะဒီ dark mode messenger ရဲ့ dark mode လိုမျိုးပုံစံတော့မဟုတ်ဘူးဒါပေမဲ့ dark mode ထက်နည်းနည်းလေးပြော့လေးလုပ်ပေးတယ်ကြည့်ခေါင်းလေးပေါ့နော်မျက်စိမကောင်းတဲ့သူတွေအတွက်ဒီကောင်ကအသုံးဝင်တယ် dark gray နဲ့လုပ်မလား black နဲ့လုပ်မလား black နဲ့လုပ်မယ်ဆိုရင်ပို့ပြီးတော့မဲတယ်ပေါ့နော်ပို့ပြီးတော့အနေရောင်ဖြစ်တယ်ဆိုတော့ကျွန်တော်တို့PowerPoint ကိုတင်ရလုံးပြင်မယ်ဆိုတော့ဒီ color လေးချိန်ပြီးတော့လုပ်တင်တယ်ဘာဖြစ်လဲဆိုတော့မျက်စိစားတာပူတက်တာတယ်မျက်စိမှာမျက်စိထဲကိုဒီအလင်းတွေအဲ့လောက်ကြီးမဝင်ဘူးမျက်စိမနာဘူးပေါ့နော်ပြီးတော့ account ထဲကိုပြန်သွားလိုက်မယ်အမှာ white ဆိုရင်အဖြူရောင်ကြီးပါဆိုတော့ပုံမှန်အဖြစ်တော့ colorful ထက်ဒါမှမဟုတ် use the system ထက်ကြိုက်တဲ့ဟာထက်ပေါ့နော်ဟိုကြိုက်တဲ့ဟာပြင်လို့ရပါတယ်ဒါတွေကတော့ print တွေ share တွေ export တွေဒီ info တွေကတော့ကျွန်တော်info ထဲမှာတော့ဗာရှိလဲဆိုတော့ဒါတွေလည်းကျွန်တော်တက်ပြောသင်ခန်းစာအနေနဲ့ပြောပြလိုက်မယ် user interface မှာတော့ကျွန်တော်insert step ရှိတယ် design step ရှိတယ်ဒါတွေလည်းဖြစ်ချင်းသင်ဦးမှာဆိုတော့နောက်ကြာရင်ကျွန်တော်ဒီခုချင်းစီပြောပြမယ်ပေါ့နော်အခု lesson မှာတော့ user interface ဆိုတော့ဒီ Microsoft PowerPoint နဲ့ရင်းနှီးသွားအောင်လုပ်တဲ့ video lesson လေးပါအောက်မှာဒီstatus bar ရှိတယ်ပေါ့နော် status bar ဒီ bar ကြီးကို status bar လို့ခေါ်တယ်အမှာ slide တစ်ခုလည်းရှိတဲ့အတွက်ကြောင့်ဒီမှာ slide
1 of 1 0ပေါ်ပါတယ် new slide ကိုယူကြည့်လိုက်မယ် blank ကိုယူလိုက်မယ်ဆိုရင်ဒီမှာ2 of 2 slide နှစ်ခုရှိတဲ့အထက်မှာဒုတိယ slide ကို select လုပ်ထားတယ်ပထမ slide ကိုလုပ်ထားမယ်ဆိုရင်1 slide 1 of 2ဆိုပြီးတော့ပေါ်ပါတယ်ဒါတော့ slide ဘယ်နှခုမြောက်ဆိုတာကိုဖော်ပြပေးပါတယ်ပြီးတော့ဒီနေရာမှာ note ဆိုတာရှိပါတယ်ဒီ slide ထဲမှာပါတဲ့ဟာတွေကိုယ့်ဟာကိုယ် note တက်လုပ်လို့ရတယ်ပေါ့နော်ပုံမှန်ဆိုရင် hide လုပ်ပေးထားပါတယ်အမှ note လေးကိုနှိပ်ပြီးတော့အမှ click add note ဆိုပြီးတော့note တွေကိုစိုက်တယ်လို့ထားလို့ရတယ်ပေါ့နော်အမှ note ကိုထည့်မယ်ဆိုရင်ကျွန်တော်တို့ presentation လုပ်တဲ့အချိန်မှာဒီ note တော့မပေါ်ဘူးဒါပေမဲ့ကိုကဘာတွေလုပ်နေလဲဆိုတာပေါ်တာပေါ့နော်အသုံးဝင်ပါတယ် comment တွေလုပ်ခြင်းဒီမှာ comment ရှိတယ်ဒါကတော့ view ပေါ့နော်ဒီ view ထဲဟာနဲ့တူတူပါပဲ view တွေရှိမယ် reading mode ရှိမယ်ဒီမှာ presentation mode ရှိမယ်အမှာ zoom ခြုံချက်လုပ်လို့ရတယ်ဒီကနေလုပ်လို့ရတယ်လို့ကျွန်တော်တို့ control key ကိုဖိပြီးတော့ mouse လေးရဲ့ wheel လေးပေါ့နော်ဒီ main တုံးလေးကိုဖိပြီးတော့အသေးအကြီးချဲ့လို့ရပါတယ်ကိုကြိုက်တယ်လို့ချဲ့လို့ရတယ်ပေါ့နော်ဒီကောင်လေးအသုံးဝင်ပါတယ်presentation ဒီဘယ် software မှာဆို shortcut key ကိုအသုံးပြုပြီးတော့လုပ်တတ်တယ်ဆိုရင် professional ကြတာပေါ့နော်ဆိုတော့zoom in zoom out လုပ်ခြင်း control key ကိုဖိပြီးတော့ဘိန်းတုံးလေးကိုလှည့်လိုက်ရုံပါပဲဆိုတော့ဒီမှာတည်ပြီးသားပေါ့နော်ဒီကောင်ကအပေါ်အောက်သွားတဲ့ဒီ screw ပေါ့နော် screw ပါပေါ်အောက်သွားတဲ့ဟာ screw လေးပါဆိုတော့ဒီမှာအပေါ်အောက်ရှိတယ်ဒီမှာvertical light ရှိတယ် left right ရှိတယ်ကြိုက်တယ်လို့လုပ်လို့ရတယ်ဆိုတော့ဒီလောက်တည်တယ်ဆိုတော့ဒီ user interface ကိုရင်းနှီးသွားမယ်လို့မျိုးလင်းပါတယ်နောက်တစ်ခုကျန်တာတော့ဒီမှာဒါလေးပါဒီကောင်လေးကပါလဲဆိုတော့ ribbon လေးကိုကျွန်တော်တို့ hide လုပ်ထားခဲ့ခြင်းတော့ hide လုပ်လို့ရပါတယ်home ပုံမှန်ဆိုရင်laptop နဲ့ဆိုတော့ monitor ဒီ section မှာတိတ်တယ်ဆိုတော့လေကိုလုပ်ထားတဲ့စာတွေကိုဒီ overview ကြီးနဲ့ကြည့်ချင်တော့ဒီ home tab တို့ insert tab တို့ဒါတွေကိုဖြောက်ပြီးတော့လုပ်လို့ရပါတယ်ဒီကနေဖြောက်လိုက်ပါဒါဆိုရင် home tab ပါတဲ့ဟာတွေပြီးတော့ hide လုပ်ပြီးတယ်ပေါ့နော်ပြီးတော့ဒီကောင်လေးကိုနည်းနည်းကြည့်လို့ရတယ် overview ပို့ပြီးတော့ခြုံပြီးတော့ကြည့်လို့ပို့ရတယ်ပေါ့နော်သွားချင်အမှာ insert ကိုသွားပြီးတော့ဒီကိုပြန်သွားရဆိုရင်သူကပျောက်သွားတယ်အလုပ်တော့ပူရှုပ်တာပေါ့ဒါပေမဲ့အသုံးဝင်တဲ့နေရာရှိတယ်ကိုလိုအပ်ရင်လိုအပ်တယ်လို့အသုံးပြုလို့ရပါတယ်ဆိုတော့ပုံမှန်အတိုင်းပြန်ထားချင်တော့ဒီမှာရှိပါတယ်ကြိုက်တဲ့နေရာကိုနှိပ်ပြီးတော့အမှာ pin ရှိတယ် pin the ribbon control နဲ့ F1 ကိုနှိပ်ရင်လည်းရတယ်ဒါဆိုရင် pin ပေါ့နော် pin ဆိုရင်ပုံမှန်အတိုင်းပြန်ဖြစ်သွားပါတယ် control နဲ့ F1 ကိုနှိပ်ကြည့်လိုက်မယ်ဒါဆိုရင် unpin ပေါ့နော် hide ribbon ကို hide ဖြစ်တယ် control နဲ့ F1 ကိုပြန်နှိပ်ရင်အမှာ hide ထားတာကိုပြန်ပြီးတော့ pin လုပ်ပေးပါတယ်ဆိုတော့ဒီလောက်ဆိုရင်တော့အားလုံးသိမယ်လို့ပြောနေပါတယ်ဒါလေးကတော့ကျွန်တော် Microsoft account နဲ့ချိန်ထားလို့ဒါလေးပေါ်တယ်ပေါ့နော်ပုံမှန်ဆိုရင်တော့ပုံမှန်မဟုတ်ပါဘူးတခြားတစ်ခုခုပေါ်နေမှာပါအဲ့မှာဒီ hideဒါနဲ့ပတ်သက်ပြီးတော့ဒီမှာရှိတယ်ပေါ့နော်ဒီကောင်လေးကိုနှိပ်လိုက်ပါ show tab ဆိုရင်ဒီ tab တွေကိုပြပေးတယ်ပြီးရင် auto hide ribbon ဆိုရင်ဒါဆိုရင် hide လုပ်သွားတယ်မမြင်ရတော့ဘူးပေါ့နော်ဒီမှာတစ်ချက်ပြန်နှိပ်လိုက်ပါဆိုတော့ဒါ auto hide ပါ auto hide ဆိုရင်သူကအကုန်လုံးကို hide လုပ်ပေးတယ်လိုအပ်ရင်အပေါ်မှာmouse ဒီ mouse လေးကိုထည့်လိုက်ပြီးတော့ click တစ်ချက်နှိပ်လိုက်ပါအဲဆိုရင်တော့အမှပေါ်တယ်ပေါ့နော်ပြီးရင်အမှ auto hide ရှိတယ် show tab ရှိတယ် show tab and comment ဆိုရင်တော့ full ပေါ့နော် show tab and comment ဆိုရင်တော့ဒီ tab ကိုလည်းပြပေးတယ်အထက်ကပါတဲ့ comment လေးတွေလည်းပြပေးတယ်ဒါကိုဒီ show tab and comment ပုံမှန်ဆိုရင်ဒီမှာထားလေးရှိတယ်ဒါတော့တည်ုံတက်ပါပုံမှန်တော့ပုံမှန်ဆိုရင်တော့ကိုလိုအပ်ရင်လိုအပ်တယ်လို့ကိုကအသုံးပြုပေါ့နော်ဆိုတော့အားလုံးအဆင်ပြေကြပါစေအားလုံးနားလည်ကြမယ်လို့မျှော်လင့်ပါတယ်ဆိုတော့နောက် lesson မှာပြန်လည်ဆုံတွေ့ကြပါစို့